အမရုပ်ကဘာဖြစ်တာလဲဟာထလာငယ်တော့ WhatsApp ပေါက်တာလေအဲ့ငယ်တော့အမရုပ်တွေဖြစ်ရဲ့ဟာအကြီးလာမှဒီတခုရဲ့ရှိရောတာနောက်ခုတွေပါ ਈ မလားငယ်ငယ်တော့ကာကွယ်ဆေးထိုးခဲ့ပုံမရဘူးဟုတ်လားအေးပေါ့ဟာကာကွယ်ဆေးနဲ့ပတ်သက်ပြီးတော့လေဟိုတနေ့တော့မှငါစားဟုတ်ထဲမှာဖတ်လိုက်ရတာရှိတယ်ဟာနင့်ပြောပြမယ်လေကောင်းတယ်ပြောပြပါဦးဆိုလို့ရှင်ကလေးရှိရဲ့အိမ်တိုင်းလိုလိုမိဘတွေကတိထားဖို့ပို့ပြီးလိုအပ်တယ်ဟာကာကွယ်ဆေးထိုးတာကြတော့ကာကွယ်ထားတဲ့ရောဂါတွေကာကွယ်ရုံနဲ့မကောက်ဘူးပေါ့နော်နောက်တစ်ခါကြတော့အထီးရောက်ဆုံးနဲ့ကုန်ကျစရိတ်နဲ့တွက်မယ်ဆိုလို့ရှင်လေကုန်ကျစရိတ်နဲ့တက်တာလေးဟာအဲဒါကြောင့်မလို့ကာကွယ်ဆေးထိုးဖို့လိုအပ်တယ်လေပြီးတော့ကာကွယ်ဆေးထိုးတဲ့အခါမှာလေဆောင်ရွက်ဆောင်နေလည်းအများကြီးရှိတယ်နောက်ပြီးတော့တင်းတင်းထိုက်တာလည်းအများကြီးရှိသေးတယ်ဟာပြီးတော့ကာကွယ်ဆေးဆိုတာလည်းအမျိုးမျိုးကွဲပြားနေတဲ့အတွက်တိထားတာတော့အကောင်းဆုံးပဲပေါ့ဟာပြောပါဦးပြောရမယ်ဆိုလို့ရှင်ကာကွယ်ထက်ကိုအပီးတစ်ခါရထည့်ပြီးရဲ့ဆေးမျိုးလည်းရှိရဲ့တဲ့အဲ့ဒီဆေးကကြတော့ဘောကနဲ့တိုက်ရိုက်ထိတွေ့ပြီးတော့ပေါ့နော်တိုက်ခတ်နေတဲ့အချိန်မျိုးမှာဆိုလို့ရှင်အမြန်ဆုံးကာကွယ်လို့ရအောင်လို့ကာကွယ်နိုင်အောင်သုံးနေနေရဲ့ပြီးတော့အဲ့ဒီဆေးကကာကွယ်တာမြန်ပေမဲ့ကြာကြာတော့မခံဘူးဟာမြန်မာနိုင်ငံမှာအသုံးများတဲ့ဆေးတွေအားကြတော့ anti rabies immunoglobulin ဆိုတဲ့ခွေးရောဂါကာကွယ်တဲ့ဆေးနောက်ပြီးတော့ anti tetanus serum ဆိုတဲ့ဒီမိခိုင်ရောဂါပေါ့နော်တိုက်ဖြတ်တဲ့သွေးရည်ကြီးနောက်ပြီးတော့နောက်တစ်မျိုးအားကြတော့အသေးရောင်ပြီးရောဂါကိုကာကွယ်တဲ့ဆေး HPIG ဆိုတဲ့ဆေးတွေရှိတယ်ဟာငါကြားဖို့ကတော့ပိုးရှင်ထည့်ထားတဲ့ဆေးတွေလည်းရှိရဆိုရှိတာပေါ့ဟာအဲ့ဟာရကြတော့ကာကွယ်ရလည်းမြန်တယ်ထိရောက်တယ်ပြီးတော့ကြာကြာလည်းခံတယ်ဟာပြီးတော့ကာကွယ်မှုအားကောင်းတဲ့အတွက်ပြီးတော့သူကတစ်ချိန်နဲ့ပြေးဖို့ပဲလိုအပ်တယ်ပုံမှန်အဖြစ်ဆိုလို့ရှိရင်တော့ဘေးထွက်ဆိုးကျိုးအနေနဲ့တိတ်မများပါပဲတခြားဆေးမျိုးစိုက်နဲ့ရှင်လို့ရှိရင်တော့နည်းနည်းတော့များတာပေါ့ဟာပြီးတော့သူကအသုံးများတဲ့ဆေးတွေလည်းရှိသေးတယ်အသုံးများတဲ့ဆေးတွေအားကြတော့ TB ရောဂါကာကွယ်ဆေးနောက်ပြီးတော့ဝတ်သက်ရောဂါတစ်မျိုးတည်းကိုပဲကာကွယ်ဆေးပြောရမယ်ဆိုလို့ရှိရင်အင်္ဂလိပ်အခေါ်ရပါတော့ဆေးပညာအခေါ်ရဆိုလို့ရှိရင် measles လို့ခေါ်ရဲဟာပြီးတော့နောက်တစ်ခုကကြတော့ဒါမှမဟုတ်လို့ရှိရင်လည်းဝတ်သက်ကောခြိုက်သိုးရောပချိတ်အောင်ရောဂါရောကာကွယ်ရဲဆေး MMR နောက်ပြီးတော့ဗစက်ထဲအနေနဲ့တစ်စက်တိုက်ကျွေးရတဲ့ဗစက်ထဲကိုထည့်ပြီးတော့တိုက်ကျွေးရတဲ့ပိုလီယိုကာကွယ်ဆေးအဲ့ဒါကြတော့ OPV လို့ခေါ်ရဲဟာပြီးတော့ပိုးသေးပိုးသေးတစ်သိပ်တစ်ပိုင်းအဲ့လိုပါတဲ့ဆေးရောရှိလားရှိတာပေါ့ဟာသူတို့တွေကကြတော့ဘေးထွက်ဆိုးကျိုးလည်းနေတယ်ပြီးတော့အချိန်များစွာလည်းပေးဖို့လိုအပ်တယ်ဟာပြီးတော့ဘယ်လိုပြောရမလဲအားဖြည့်ရဲ့ဆေးပေါ့နော်ပိုစတာဆိုတဲ့ဆေးကိုနှစ်တော်ကြာလို့ရှိရင်ထပ်ထိုးပေးဖို့လိုအပ်တယ်ဟာဘာဖြစ်လဲဆိုတော့သူကဆေးရှင်ပြည့်သွားမှဆိုလို့နဲ့တူပါတယ်ဟာအဲ့တော့ပိုစတာဆိုတဲ့အားဖြည့်ဆေးကိုထပ်ထိုးပေးဖို့လိုအပ်တယ်ဒီမှာအသုံးများတာကတော့စုံစိုးကြက်ညာမိခိုင်ယောဂါကာကွယ်ဆေး DPT နောက်ပြီးလို့ရှိရင်နောက်တစ်ခုရှိသေးတယ်အဲ့ဒါကတော့ပိုလီယိုထိုးဆေးဟင်အန်တီဘိတ်ဒစ်ပိုလီယိုနောက်ပြီးတော့နောက်တစ်မျိုးရှိသေးရဲ့ဟာအဲ့ဒါကတော့ဘာလဲဆိုတော့ဒီအသေးရောင်ပြီးယောဂါကာကွယ်ဆေးလေပြီးတော့ဆေးပညာအခေါ်ရဆိုလို့ရှင် Hepatitis B vaccine လို့ခေါ်ရဲဟာနောက်တစ်ခုကတော့အုန်းနောက်အမေရောင်ယောဂါနဲ့ Pneumonia ယောဂါကာကွယ်ဆေးလို့ခေါ်ရဲ Hemophilus influenzae ဆိုတဲ့ဆေးတွေရှိရဲ့ဟာကာကွယ်ဆေးထိုးနေတဲ့အချိန်မှာဆိုလို့ရှင်လည်းသတိထားမယ့်အချက်လက်တွေအများကြီးရှိသေးတယ်အဲ့ဒါရကြတော့ဘာလဲဆိုတော့ဟယ်လိုအော်ဟုတ်ကဲ့ဟုတ်လာခဲ့ပါမယ်ရှင်ကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ဟုတ်ဘာလုပ်လဲအော်ငါအန်တီလေးလေမန်းလေးကနေပြီးတော့ပစ္စည်းပို့လိုက်တယ်တဲ့အဲ့ဒါကားကြီးကိုရောက်နေပြီးတော့သွားယူရအောင်မယ်ရတယ်စကားပြောလို့ကောင်းနေတော့မဟုတ်ဘူးအော်တငယ်ချင်းရေနေပါအောင်ပစ္စည်းလေးသွားယူလိုက်အောင်မယ်ဟာသွားထုတ်လိုက်အောင်မယ်နင်းမို့ဆိုလို့ရှိရင်ပိတ်သွားမှာဆိုလို့လေနော်အဲ့ဆိုလည်းငါလည်းပြန်လို့မယ်အဲ့ဆိုလို့ရှိရင်အဲ့ဒီလိုလုပ်ပါလားနင်ကအိမ်ဝင်အရင်ပြန်နှင့်ငါကပစ္စည်းယူပြီးလို့ရှိရင်နင်ဝင်ပြီးလာခေါ်မယ်နင်အစင်းစင်းပြန်ထားလိုက်နော်အဲ့ဆိုသွားမယ်လေနော်လာ